လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ထောင်ရဲ့မေလ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းမှာအာဆီယံလူသားချင်းစာနာမှုအကူအညီပေးရေးမော်တော်ယာဉ်တန်းတိုက်ခတ်တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့အင်ဒိုနီးရှားနဲ့စင်ကာပူနိုင်ငံတွေကပြစ်တင်ရှုတ်ချထားပါတယ်။ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ပေါ်ကရက်ကွက်ငယ်တစ်ခုကိုစစ်ကောင်စီကညမထွက်ရအမိန့်ထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကြောက်တလုံးမူဆလင်ဒုက္ခသည်စခန်းအစ်ကိုဒုက္ခသည်တွေဘာလို့မပြောင်းရွှေ့နိုင်ရတာလဲ။မွန်ပြည်နယ်အားဆေးချယ်ဆက်ကူရုပ်တွေတင်ငေါ်သွားတော့မှလားဆိုတာနဲ့တရုတ်ရာဇဝတ်ဂိုင်းနဲ့ပတ်သက်တဲ့စီးပွားရေးလုပ်ငန်းရှင်တွေမှာ KNU ခေါင်းဆောင်တချို့ပတ်သက်မှုရှိနေတယ်ဆိုတဲ့စွပ်စွဲချက်အပေါ် KNU ကဘယ်လိုမျိုးတုံ့ပြန်လိုက်ပါသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ရှမ်းပြည်တောင်ပိုင်းမှာအာဆီယံလူသားချင်းစာနာမှုအကူအညီပေးရေးမော်တော်ယာဉ်တန်းပစ်ခတ်တိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးတော့အင်ဒိုနီးရှားနဲ့စင်ကာပူနိုင်ငံတို့တွေကပြစ်တင်ရှုတ်ချလိုက်ပါတယ်။ပစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့မြို့သားညွန်ရဲ့ဆွေရ NUG နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ဘက်ကတော့မိမိတို့နဲ့မတက်ဆိုင်ဘူးလို့ထုတ်ပြန်ကြေညာထားပါတယ်။စင်ကာပူနိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူကမော်တော်ယာဉ်တန်းတိုက်ခိုက်ခံရမှုမှာရန်ကုန်မြို့စင်ကာပူတန်ယုံဝန်ထမ်းအုပ်ပါဝင်ပေမဲ့ထိခိုက်မှုမရှိဘဲရန်ကုန်ကိုအန္တရာယ်ကင်းကင်းနဲ့ပြန်လည်ရောက်ရှိခဲ့ပြီလို့ဆိုပါတယ်။ချင်းပြည်နယ်တောင်ပိုင်းပလောဝမြို့ပေါ်ကပလုတ်တောင်ရက်ွက်ငယ်တစ်ခုကိုစစ်ကောင်စီကညမထွက်ရအမိန့်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီရက်ွက်ကိုဘာကြောင့်ညမထွက်ရအမိန့်ထုတ်ပြန်လိုက်တယ်လဲဆိုတာကိုမသိရသေးပေမဲ့အဲ့ဒီဘက်ကအေအေတပ်ဖွဲ့တွေအဝင်ထွက်ရှိနေတယ်ဆိုတဲ့တန်တရားကြောင့်ဖြစ်နိုင်တယ်လို့ပလောဝမြို့ကန်တယောက်ကပြောပါတယ်။ပလုတ်တောင်ရက်ွက်ကို April 29ရက်နေ့ကနေစတင်ပြီးတော့ည9နာရီကနေမနက်9နာရီအထိညမထွက်ရအမိန့်ထုတ်ပြန်လိုက်တာပါပလောဝမြို့ပေါ်မှာရက်ွက်3ခုရှိပြီးတော့ရိတ်ခါရက်ွက်ရွာမရက်ွက်နဲ့မြို့မရက်ွက်တို့ဖြစ်ပြီးပလုတ်တောင်ဟာမြို့မရက်ွက်ထဲကရက်ွက်ငယ်တစ်ခုဖြစ်ပါတယ်ချင်းပြည်နယ်မှာပြီးခဲ့တဲ့မတ်လနဲ့ဧပြီလတွေမှာစစ်တပ်ကတိုက်လေရင်ပါဝင်လေကြောင်းကနေပုံအလုံး120ကျော်ကျဲချတိုက်ခိုက်ခဲ့ပြီး CNA ရဲပေါ်နော်ဦးပါဝင်အရက်သား24ဦးသေဆုံးခဲ့တယ်လို့ချင်းမျိုးသားတပ်ဦး CNF ကမေလ10ရက်နေ့ကထုတ်ပြန်လိုက်ပါတယ်ပြီးခဲ့တဲ့နှစ်လတာမှာထန်တလန်ဟာခါဖလန်မင်းတပ်မြို့နယ်၄မြို့နယ်ကတိုက်လေရင်စစ်ရဟရင်တွေတုံးပြီးတော့စစ်ကောင်စီကပုံအလုံး120ကျော်ကျဲချတိုက်ခိုက်ခဲ့တာပါအဲ့ဒါလို့ပုံကျဲတိုက်ခိုက်မှုတွေကြောင့်အရက်သားပြည်သူတွေနေထိုင်တဲ့ကျေးရွာ၄ရွာမှာပုံ22လုံးကျော်ကျဲချခဲ့ပြီးကြံပုံ69လုံးကတော့ကျေးရွာနေနားတွေမှာကျခဲ့တယ်လို့ CNF ကပြောပါတယ်မြိတ်မောတောင်ကားလမ်းမှာထိုင်းနိုင်ငံကိုသွားမဲ့ခီးတဲ့ကနစီမိုင်းဆွဲပစ်ခတ်ခံရတာကြောင့်ရွှေပြောင်းအလုတ္တမ9ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့မေလ9ရက်နေ့ညနေပိုင်းလောက်မှာမြိတ်ဘက်ကနေမောတောင်ဘက်ကိုမောင်းနှင်လာတဲ့ရွှေပြောင်းအလုတ္တမ30ကျော်လိုက်ပါလာတဲ့မှန်အလုံပိတ်တလဘအုပ်ထားတဲ့ခီးတဲ့ကနစီကိုတော်လိုင်းရင်အင်အားစုပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီကနဲ့မာရွင်ပစ်ခတ်မှုဖြစ်ပေါ်ခဲ့တာပါ။ခီးတဲ့ကမာရွင်မိုင်းဆွဲပစ်ခတ်ခံရတာကြောင့်ရင်မောင်းတယောက်အပါဝဲအမျိုးသမီးတယောက်အမျိုးသား၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခီးတဲ့တင်ကားကိုစစ်ကောင်စီရဲ့ကားနဲ့မှားယွင်းပစ်ခတ်မိတဲ့အတွက်စိတ်မကောင်းဖြစ်ရကြောင်းနဲ့ထိခိုက်နှစ်နာသွားတဲ့ပြည်သူတွေကိုလည်းအနုအညွတ်တောင်းပန်တယ်လို့တင်းနှင်းသားတွေမျိုးနဲ့ပကဖတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ကမူဆလင်ဒုက္ခသည်တွေအတွက်အသစ်ဖွင့်လှစ်ထားတဲ့ကြောက်တလုံးမူဆလင်ဒုက္ခသည်စခန်းအစ်မှာနေထိုင်ဖို့အဆင်မပြေကြတာကြောင့်ဆယ်အိမ်လောက်ပဲပြောင်းရွှေ့နိုင်မှသေးတယ်။ကျန်တဲ့ဒုက္ခသည်တွေအနေနဲ့မိုးရသည့်နေထိုင်ရေးအတွက်စိုးရိမ်မှုတွေရှိနေကြပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကစူးစီးထားပါတယ်။က
จ้าผิวมีโอกาสเจ้าตลอดมุสลิมกิซีดูข้าติสักแค่มาลุงเนี่ยอินวิสฮัลโหลบีซีลูช่วยพยองโบอัตรวะสุยาธานาสัญญาเรียกพยองไปเมื่อมูยาตีมาเย็นเนมยูนายบียินเนลียสมีเตสันทารามชีตีรารีตอนหลับบนแลนด์เซมบีรารีเจ้าสักแค่ห้องงานนี่ช่วยพยองนายเจมชีตีบุลูดูข้าติเรียกพยองไปนี่ยาสาวนุ่ยสาวโลมมาลูเอชเอ็ดวิชินีบีข้างแค่มองมุชีได้เปลี่ยนสาวโลทารีนี่อินวิทติงอีดาจาวมีดาวซูนีไทยพวกเซมบีบูโรสักแค่มานีไทยเนี่ยอุมาจิกับยาบารีตอนนี้ตัวนี้จะเป็นตัวอินดีมาอินดีว่ามาก่อนตัวนี้อันนี้มาเลี้ยงกับมาพี่ดีตัวอินดีมามีงานมาอย่างมาชีดีตัวอินดีมาอินดีก็มาชีดีจะน่าเบลูเปียวมาดูทำไมนี่ถ้ามีเนี่ยยี่เนี่ยยี่จีเลยว่าถ้าคุณอัตบาเจริญสิเลยแต่งานแต่งตัวลงมาที่บุญเลี้ยงเด็กมาชีดินแล้วมาวิ่งเจ้าหนึ่งเลยเจ้าหนึ่งเลยเจ้าหนึ่งเลยยี่ก้าเล็บผมมาชีดินบุญมาต้องสระก็ยี่มายี่ก้าเล็บก็มีเอาไว้เลยแต่ตัวยังยังเวตัวอยู่สาวข้าก็ตัวยี่ตัวตาเช้าก็ตีผัวมาตัวตีมาผัวตีผัวมันจะว่าล้อเช้าตัวเองก็เองก็เลยนิลุมยาบุเลยแต่เนี่ยมันเหี้ยกว่านิลุยามาเว้ยมีตัวที่ตุ้งเลี้ยงเอาชีวิตนิลุมยาเราเดี๋ยวนั่นคือว่าหนึ่งอันเราสู้กับชาวบ้านก็ไอ้พวกเต้จีลาบะชาวบุกเข้าได้ตามพวกชาตุงสินะชาวบุกเข้าได้พวกตามพวกชาณเต้นเลี้ยงเจ้าได้ชาวด้วยตะคุ้มมาเลยสมัยที่รู้จักนี่ไม่เลือกตัวนี้ยามาเลยนะว่าเอ็นวีฮะเลี้ยงสัตว์นับปีอันนั้นสัตว์นับปีตาชีบีมีบุตรชายอาบ่าวเองชาวบ้านต้องการเนี่ยลีบีวันนั้นตะคุ้มตาปาร์เรอตัวจังมีตาสูงนี่ทั้งหมดแต่ติ้งเงินล้นในรูปยศสุจาบารีชาวบ้านอีกอันนี้เนี่ยนี่เด็กเงินเล่นเงินเต้นเต้อินดาดูอินดาลงซาเลชีเยอินดาเอ็มมาอินดาดูว่าเทปุ่นนี่ยามชีอินดาชาวบุ่นนี่ยามชีโอ้อินดาดูชาวบุ่นชาวเด็ดนี่ยามจะได้วุ่นเนี่ยตัวดีก็ใกล้กันยังโอ้เล่าด้วยแล้วแต่มาเอ๊ะฉันว่าจะเล่าแต่กันเนี่ยตัวนี้มีอะไรกันนี่อินดีฮะมวยอย่างมวยแบบนี้อินดีก็เส้นที่อังเปียนเลี้ยงผิวเป็นสาวโลกคนเลยมาเป็นราชาช่วยพยองพ่ออดรับไปลุ้นนี่เนี่ยมามาพี่นายลูกตัวก็เสพยาบาร์ ดาวเปียงอินดอร์ฮาเลอินเนเวบีและมะกาวนารีในอินเวนจินอดรีนยินนิมยูดาริจาวแต่จีวีโอเรเนคลิงเอรีอากาศด้วยในโลกยาวารีดาจังอินสักแค่ห้องมาเวนิทันจาริโลสวารีสักแค่ห้องอันนี้อินซาวดีฮาเลนิมยาอัลเจซิมูเรชินิโลมวยอดีอดรัสโซยิงปูเบนิยาริโลดูคาติมยูตมิจูอุกับยาวารีเชนิการ์ดพยองร์มาพยองเป็นบ่าโอ้กับพยองบัวพยองบัวด้วยด้วยว่าไต้ฝุ่นนี่ไปเลยแต่อีกยี่เป็ดพยองมาบัวกับลงมาหัวเซมบีบ่า ยี่เป็นลูดีจานุกามาเห็นเดียลูดีกูหาคนเล็กกูเองอันนี้เล็กกูมาสาวเนี่ยมาพิวเนี่ยลูเตียวเนี่ยก็ได้ยี่เป็นเตี้ยละข้าก็ไปทีโลโอเคเคเรโก้เจ้าพิวมิวเนี่ยมงโก้ทีมพิอสเวนีเกียมาเล่นแข่งบุลโลสวาเร่มิวเนี่ยมงอ่ะนี่ฮาวเนี่ยนี่โลเซมตีโรลูชีนี่อีอัติโกตาพิองชวนีทันจาวาโลพิโอโซเรโลพิโอวาเร่เจ้าตลอดมุสลิมดูข้าเดชสักแห่งฮะในท้องสนคุณเนี่ยเย่เข็งอภิมาเจ้าผิวมือไปใส่เยกว่ากามุสลิมอเมียสูนีทายเนี่ยกิสีเยสักแห่งตะคุบเทปารีเอริสักแห่งมาลู่อุยจะท้องงายต้องเส้นอุนีทายจาราเทปารีมูบีเนี่ยจะมาทั่วโลกยังชาเนี่ยสกุยดุยฮันในงานจ้าเท่ากระซ้าเสียเปียสีเรโกทั่วพ่อชิมเปียยังชาเนี่ยลูอากาศด้วยนี่ละเปลี่ยนและเส้นการลูกกันดูรีบานเนปาลานี่เดลูสกุยลงงานลูกกันดูรีกับเบลสูทับารีดีโลชินีมาอยู่อย่างสิเชสกุยลงงานหาจะพี่ๆแต่กวยตัวในบาดลาสุรากุโรลุลาดอมุนเดนเอเจนซี่อามิดิซี่สุซีทับารีสักคู่ยาวเสียใจปองมราเรลอบบ์ใส่บนซาดูแต่ฉันและเสกันติยูดูอากูเจนี่มาชีเดบุโลช่างสมยุนเอกาสักคู่ยาวลงงานลูกกันดูนายตัวเวกสวาร์เอ้เจ้าก็ทอยนะก็มัวบุเออท่านนายบุกเรามาชีเดบุทีก็จันทร์ตะยาวไปอุตส่าห์ลูกกันเลยจันทร์อุตส่าห์มาในยุทธโรสมลอยน์เนาะมาชีเดบุบ่ทีก็บจีโรบ่เราไปสักคำแม่ลูชีเนาะลอยยาเด้อเอจีราอัลฮะเชดารุบารุเอยอบงเจนก็รอตุโดลลอยาบะเรเดตอกลอนกอมาเดตอกลอนกอฮะละสักคูยะลงงานก็รอนายตะเวโรยะ240จอลောက်ไกลละเดมิตาซูลงงานเลตะคูผิเปมุนบีเนตวยลောက်ไกลดูเนบาลาดาจาวสะวินซาเดตูริโกเล่จิตินจาเปชินเดลุแลตูอะสะเปียวบะเร
สักคุยดูก็ลูกไก่ดูเนบ้าลาดาจาวซึ่งว่าตัวเองยังเวก้าวในดอเล่แค่มีแต่อายุปองสันดูเน่ตัวมีลูกสามบุลูอัดเดลูเล่ในตัววิกาสวาเร่ยังอายุปองจังอะไรมันนี่เด็กลงก็ซึ่งที่ถ้าตัวได้พูดสิ่งปองสันสันสันเลียมาสิ่งก้าวหนึ่งบ่ดาริกาปองยูเวพี่นี่รอและห้องพี่นี่เลยเอร่ารอปองสันอันที่เลือดกูยากชินะอุบมาสิ่งยาวปองสันอันที่มีย่าวปองสันอันที่เนี่ยบ่ปองซานอันเดเซยังเชอันเดนะซูโพซิมิละเมโมดันญาปองซานก็มอเนาะอะยองเนเปอเจนเนเปออะซิมิเนาะนะตุปวยละเนเปนนวยมชิเดโมตวยกาลามายกปองจันฤโกอะมยาปยาสุซองปิหลอทาบินวยปายผ่อเตฤอยู่เดเฉยมาดาเซยองตอกกาอะช่อตัดปิหลอเลชิบาเดสักคูยอกฤมาซูเยนวยยอกจายอกစင်ရောက်မြေရောက်တွေကိုအရွယ်အစားမျိုးစုံပြုလုပ်ရောင်းချနေတာရှိပြီးနိုင်ငံသားကစားဆရာပစ္စည်းတွေနဲ့အရှင်ရင်အကြံခံပြီးခလေးတွေစိတ်တိုင်းကြစော်ကစားနိုင်တဲ့အယောက်တမျိုးပဲဖြစ်ပါတယ်စက်ခူရောက်တရောက်ဖြစ်လာဖို့အဓိကကုန်ကျန်းတွေဖြစ်တဲ့စက်ခူစံကောမှုတ်တာကူစိတ်ပလတ်စတာအမှုတ်တွေနဲ့အစစ်စစ်လှူဆောင်ရတာဖြစ်ပြီးအရွယ်စားပေါ်မူတည်ပြီး200ကျပ်တန်ကနေ73ကျော်တန်ထိပြုလုပ်ရောင်းချနေတာတွေရှိတယ်လို့လည်းသိရပါတယ်မွန်ပြည်နယ်မှာရှိတဲ့ဖျားပွဲနဲ့ဖျားဆောင်တန်းဈေးဆိုင်တွေမှာဖျားဆောင်တန်းစေးဆိုင်တွေမှာရောင်းချလေရှိတဲ့စက်ခူရုပ်တွေဟာနီးပညာတိုးတက်လာတဲ့ကြောင့်ခေတ်မီကစားဆရာရုပ်တွေပေါ်များပေမဲ့မြမရိုးရာစက်ခူရုပ်တွေကိုနှစ်နှစ်ကြာကြာဝယ်ယူသူတွေလည်းရှိနေသေးပါရင်ပြည်နယ်မြောက်ရီမြို့နယ်တဲက KK Park လို့လူသိများတဲ့တရုတ်ရာဇဝတ်ဂိုင်းတွေပါဝင်ပတ်သက်နေတဲ့လောင်ကစားယုံဟာကရင်မျိုးသားအစည်းအရုံး KNU မဟုတ်တဲ့တခြားအဖွဲ့အစည်းတစ်ခုကလှုပ်ဆောင်နေတာဖြစ်တယ်လို့ KNU ကပြောဆိုလိုက်ပါတယ်အသေးစိတ်ကိုတော့တရင်နဲ့မီဒီယာကွန်ရဲ့တရင်ဌာနကကိုစောပွေရစူးစီးထားပါတယ်။ကရင်ပြည်နယ်မြောက်ဒီမြို့နယ်မော်ထိုတလေးဒေသမှာရှိတဲ့ဟွန်ညာတရုတ်မြို့သစ်စီမံကိန်းကိစ္စနဲ့ခေခေဖက်လို့လူတီများတဲ့တရုတ်ရာဇဝတ်ဂိုင်းတွေပါဝင်ပတ်သက်နေတဲ့ဆိုတော့လောင်ကစားယုံတွေမှာကရင်မျိုးသားစီယုံ KNU ကပါဝင်ပတ်သက်နေတဲ့ဆိုပြီးဆွဆဲပြောဆိုမှုတွေအပေါ် KNU ကတုတ်ပြန်ပြောဆိုလိုက်တာဖြစ်ပါတယ်။ KNU ပြောရေးဆိုခွင့်ရှိသူဘလို့ဆော့ကလက်စီကတော့အခုလိုပြောပါတယ်။ဒီဘက်ဘောလုံးကြီးလင်းကလက်မထိုးထားတဲ့လုပ်ငန်း area ဈေးမှာရှိတဲ့ KK Park ကအခြားသောအဖွဲ့အစည်းတစ်ခုကနေပြီးဆောင်ရွက်တဲ့အလုပ်ဖြစ်တဲ့အတွက် KNU နဲ့လည်းမသက်ဆိုင်ဘူးဆိုတဲ့အကြောင်းကိုကျွန်တော်ပြောချင်တာဖြစ်ပါတယ် KK Park ကိုတခြားအဖွဲ့အစည်းတစ်ခုကလှုပ်ဆောင်နေတယ်ဆိုပေမဲ့အဖွဲ့အစည်းနာမည်ကတော့ပဒိုဆော့ကလက်စီကထုတ်ဖော်မပြောဆိုခဲ့ပါဘူးအဲဒီအဖွဲ့အစည်းကတော့ကျွန်တော်တော့အတိအကျတော့မသိဘူးနော်ဒါကတော့ကျွန်တော်အနေနဲ့အတိအကျမသိဘူးလည်းပြောလို့တော့မဖြစ်ဘူးတို့တော့ KNU နဲ့ဝါမသက်ဆိုင်တာတော့အတိအကျပဲအဲ့ဒါကိုပဲပြောချင်တာ KNU ရဲ့မေလ9ရက်နေ့ကထုတ်ပြန်ချက်ထဲမှာ KNU ခေါင်းဆောင်တွေကိုရာဇဝတ်မှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်တဲ့ဆိုပြီးဆွဆွဲရေးသားပြောဆိုမှုတွေကိုစန့်ကျင်ကဲ့ကွက်ကြောင်းနဲ့အခြေအနေမှန်ကိုသိရှိဖော်ပြနိုင်ရေးအတွက်စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းပြီး KNU မူဝါဒနဲ့စီမင်းဥပဒေတွေအတိုင်းအကောင့်ထည့်ဖော်သွားမယ်လို့ဖော်ပြပါရှိပါတယ်။ဒါအပြင်မော်ထိုတလေးဒေသကဟွန်ယာတရုတ်မြို့သစ်စီမံကိန်းနဲ့ပတ်သက်တဲ့မော်လီအလေးကုမ္ပဏီဟာအဲ့ဒီစီမံကိန်းကနေ2022ခုနှစ်ဒီဇင်ဘာလကတည်းကနှုတ်ထွက်သွားပြီဖြစ်တဲ့အတွက်အဲ့ဒီစီမံကိန်းကိစ္စနဲ့ပတ်သက်တဲ့ဘယ်ကိစ္စရပ်ကိုမဆို KNU နဲ့မပတ်သက်ကြောင်းနဲ့ KK ဖက်လို့လူတိများတဲ့တရုတ်ရာဇဝတ်ဂိုင်းတွေပါဝင်ပတ်သက်နေတဲ့လောင်ကစားယုံဟာလည်း KNU နဲ့လုံးဝပတ်သက်တာတွေမရှိဘူးလို့ထည့်သွင်းထားပါတယ်။အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီး KNU ခေါင်းဆောင်တချို့ကိုဆွဆွဲပြောဆိုမှုတွေရှိနေတဲ့အတွက်စုံစမ်းစစ်ဆေးဖို့ KNU ခေါင်းဆောင်တချို့နဲ့ကင်နူမှုအဖွဲ့အစည်းတွေကခေါင်းဆောင်တွေပါဝင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကိုဖွဲ့စည်းသွားမယ်လို့ KNU ကဆိုပါတယ် KNU အဖွဲ့ဝင်တွေရဲ့စီကံချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့လည်းဖွဲ့စည်းပုံချေခံဥပဒေဥပဒေနဲ့လှုပ်ထုံးလို့နှီးတွေကိုအခြေခံရတော့၎င်းတရားရေးလုပ်ငန်းစဉ်အရတော့၎င်းအရေးယူဆောင်ရွက်သွားမှာဖြစ်ပြီးအခုကိစ္စမှာအဖွဲ့ဝင်တွေကဥပဒေချိုးဖောက်မှုတွေရှိတယ်လို့ဖော်ထုတ်တွေ့ရှိပါကလိုအပ်သလိုအရေးယူမှုတွေလုပ်ကင်သွားမယ်လို့ KNU ကဆိုပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။